သင်ဟာ SPS မြန်မာပိုင်းနဲ့အတူရှိနေတာဖြစ်ပါတယ် SBS မြန်မာပိုင်းကိုအင်ကာနဲ့စနေနေ့ည10နာရီမှနားဆင်နိုင်တယ်လို့ online ကနေလည်းအချိန်မီနားဆင်နိုင်ပါပြီနိုင်ငံရေးအတွက်ခွန်အားနဲ့ပုံမှန်ပွင့်လန်းလာစေဖို့အတွက်ဆက်လက်ဆောင်ရွက်တော့ပါမယ်စစ်ကောင်းဆောင်ကအာနာသိမ့်ပြီးနောက်သူ့ရဲ့ပထမဆုံးမိန့်ခွန်းမှာကဏ္ဍပေါင်းစုံအတွက်လှုပ်ဆောင်သွားမယ်လို့ပြောပေမယ့်အခုတစ်နှစ်ခွဲကြာလာချိန်မှာတော့ကဏ္ဍတိုင်းမှာနှိမ်ကျလာတာကိုတွေ့မြင်နေရပါတယ်နိုင်ငံရဲ့အရေးပါတဲ့စီးပွားရေး၊ကျန်းမာရေး၊အုပ်ချုပ်ရေး၊တရားဥပဒေစိုးမိုးရေး၊လူမှုရေးကစားလို့ပညာရေးအထူးဆုပ်ယုပ်ပြီးနှလံမထူနိုင်တဲ့အခြေအနေတွေထိရောက်နေတယ်လို့နေပယ်တိတိကကျွမ်းကျင်သူတွေကမှတ်ချက်ပြုထားကြတာပါ။အဲ့ဒီထဲမှာကျိုင်းပြည်ရဲ့အနာဂတ်တွေအရေးကြီးဆုံးတစ်ခုလို့ဆိုနိုင်တဲ့ပညာရေးကဏ္ဍမှာဆိုရင်ကမ္ဘာကပ်ရောဂါ COVID-19 ကြောင့်ရပ်တန့်ခဲ့ရတာအခုအာဏာသိမ်းမှုကြောင့်မှာဆိုရင်နှစ်နှစ်ကျော်တိုင်းနောက်ပြန်ဆုတ်လာတဲ့အနေအထားကိုရောက်နေတာပါလူလူရုံနိုင်ပါလေလို့ဆလင်ကောင်းနေမင်းနဲ့ဆက်ပြီးမသေးလေဆိုတာစေအုပ်ချုပ်မှုအောင်မှာကလေးငယ်တွေဟာပညာသင်ခွင့်ဆုံးရှုံးသွားတာနဲ့မကဘဲအသက်ပါဆုံးရှုံးကြရလို့ငိုကြွေးနေရတဲ့မိခင်တွေလည်းရှိနေပါတယ်စစ်တပ်ရဲ့ဖမ်းဆီးနှိပ်စက်တာခံရတဲ့ကလေးငယ်ရာချီရှိပြီးရှစ်သိန်းကျော်ဟာပညာသင်ဖို့အခွင့်အရေးဆုံးရှုံးခဲ့တယ်လို့ကုလသမဂ္ဂရဲ့ကလေးငယ်အခွင့်အရေးဆိုင်ရာကော်မတီကထုတ်ပြန်ထားပါတယ်အာနာသိန်းကာလအတွင်းကျောင်းတွေပြန်ဖွင့်ဖို့ကိုစစ်ကောင်စီကကြိုးပမ်းခဲ့ပေမယ့်တစ်ဖက်မှာလည်းစစ်အာဏာရှင်စနစ်ကိုဆန့်ကျင်တဲ့အနေနဲ့အကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှုမှာပါဝင်တဲ့ဆရာဆရာမတွေကိုအဆက်မပြတ်ဖမ်းဆီးထောင်ချတာတွေလှုပ်ဆောင်ခဲ့ပါတယ်အဲ့ဒီလိုဆရာဆရာမတွေကိုဖန်ဆီးတာတွေမကပဲပုဂ္ဂလိကအကြောင်းနဲ့ကြားကာလပညာရေးအစီအမံဖက်ဒရယ်ကြောင့်အွန်လိုင်းပညာရေးနဲ့တင်ယူနေတဲ့ကျောင်းသားတွေကိုပါချိန်ချောက်ဖန်ဆီးတာတွေလုပ်ပြီးစစ်ကောင်စီကပညာရေးကဏ္ဍကိုထိန်းချုပ်ဖို့ကြိုးစားနေတာပါစစ်ကောင်စီရဲ့ဒီလိုထိန်းချုပ်မှုတွေကြောင့်ပညာရေးကဏ္ဍဟာပုံမကျဆင်းလာနေတယ်လို့ပညာရေးကျွမ်းကျင်သူဒေါက်တာပိုင်ဦးကပြောပါတယ်အဲ့တော့မောကြီးပညာရေးကိုပြောရင်ဒီပေါင်းရတာဒီမှာဒါသူအားလုံးအကျက်တဲ့ကြောက်ရမယ်လို့ကျွန်တော်ပြောလို့ရတယ်။အဲ့တော့ဖြစ်ကျင်နိုင်ဖြစ်နေတဲ့အတွက်ဒီစီးပွားရေးလည်းပြတ်ဆုံးနေနိုင်ငံကြီးလည်းမအောင်ဘူး။စီးရေးလည်းဒီလိုပဲပြည့်စုံနေပြီဆိုတဲ့အချိန်မှာပညာရေးလိုဟာမျိုးကအောင်မြင်လားဆက်ပြီးတော့ပြန်ထိနိုင်မလားဆိုတဲ့မျိုးကမမေးမနေကိုထင်ရှားပါလေမဖြစ်နိုင်ပါဘူး။ထိချုပ်ထားတဲ့ပညာရေးကလုံးဝကြာဆုံးနေတဲ့ပညာရေးအမြင့်တာမရှိတဲ့ပညာရေးနဲ့လုံးဝဖီလိုဖီရဲ့ကြောင်းတက်နေတာနော်။ငလန်မထူနိုင်တဲ့ပညာရေးဖြစ်နေတာကြေကြာနေပြီ။အခုလိုပညာရေးကဏ္ဍမှာနှိမ်ကျမှုတွေနောက်ကပြည်သူတွေအတွက်အရေးကြီးတဲ့ကျန်းမာရေးကဏ္ဍဟာလည်းအနာသိမ့်ပြီးနောက်မှာယိုယွင်းပျက်စီးလာပါတယ်။ဆေးဝါးပစ္စည်းပြက်လက်မှုတွေအကန့်အသတ်နဲ့ဆေးဝယ်ယူရတာတွေကျန်းကျင်ဆရာဝန်တွေကစီရီယမ်လုပ်တာကြောင့်ကျန်းမာရေးနဲ့ပတ်သက်ပြီးလုံခြုံစိတ်ချမှုမရှိတော့တာကိုပြည်သူတွေခံစားနေရပါတယ်။အသေးအဆုံးကတော့ပြီးခဲ့တဲ့နှစ် COVID-19 တတိယလှိုင်းတွင်မြန်မာပြည်သူတွေအသက်သေဆုံးမှုများခဲ့တာပါ။ဒါဟာစစ်ကောင်စီကကျန်းမာရေးကဏ္ဍကိုမကင်တွယ်နိုင်တာကိုပြသခဲ့တဲ့သတင်းတစ်ခုလည်းဖြစ်ပါတယ်။2021ဖေဖော်ဝါရီတရက်အာဏာသိမ်းမှုကို CDM လှုပ်ရှားမှုနဲ့ဆန့်ကျင်နေတဲ့မှာစီးလော့ကကဝန်ထမ်းတွေလည်းအများဆုံးပါဝင်ခဲ့တဲ့နောက်ကျွမ်းကျင်ဆရာဝန်မလုံလောက်မှုဟာ COVID တတိယလှိုင်းမှာပထမဆုံးအထည်နာခဲ့တဲ့အချက်တစ်ချက်ပါ။ငြိမ်းချမ်းစွာဆန္ဒထုတ်ဖော်ခဲ့တဲ့စစ်ဝင်တန်းတွေကိုစစ်ကောင်စီကပြင်းပြင်းထန်ထန်ဖြုတ်ခွဲခဲ့တာကြောင့်ဆရာဝန်သူနာပြုအပါအဝင်ဆေးဘက်ကျွမ်းကျင်သူ68ဦးနဲ့ဆေးကျောင်းသား222ဦးအဖမ်းခံခဲ့ရပါတယ်။ဒါပြင်သူနာပြုနဲ့ကျန်းမာရေးဝန်ထမ်း600ကျော်ဝေယံထုတ်ခံထားရတဲ့အတွက်ရှောင်တိန်နေရတယ်လို့ AAPB မှတ်တမ်းတွေအရသိရပါတယ်။ပြီးခဲ့တဲ့နှစ်ဒီဇင်ဘာလတုန်းကတော့အာနာသိန်းစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကအင်္ဂလိပ်စာဓာတုဗေဒရှုပဗေဒဘာသာရပ်တွေမှာအမှတ်ကောင်းရုံနဲ့စေတက္ကသိုလ်တရားခွင့်ပြုပေးမယ်လို့ထုတ်ဖော်ပြောဆိုထားပါတယ်။စေတက္ကသိုလ်ကျောင်းဆင်ဆရာဝန်ပွဲရသူတွေကနိုင်ငံတော်ဝင်ထမ်းဆောင်ခြင်းမရှိတာကြောင့်ဒီလိုစီမံရတာလို့ပြောခဲ့တာပါစစ်အာဏာရှင်ကဒီလိုမျိုးဆရာဝန်တွေကိုဖမ်းဆီးပြီးတစ်ဖက်မှာကျန်းမာရေးကဏ္ဍကိုထိန်းချုပ်အစားထိုးဖို့လှုပ်လာတာဟာမှန်ကန်တဲ့လုပ်ရမဟုတ်ဘူးလို့ပြောလာသူကဆရာဝန်တဦးဖြစ်တဲ့ကြောက်တာစိန်မှာအခုလုပ်ရင်ကမှားနေတယ်စပိုင်းတွေလုံးကျသူ့တယောက်ချင်းတွေအတွက်အရေးရှိအတွက်ပေါ့နောက်ဟိုကျွန်တော်တို့ကျန်းမာရေးစက်တာတစ်ခုလုံးကိုဖျက်ဆီးလိုက်တာတစ်ခုနံပါတ်1ချက်နံပါတ်2ချက်ကလူတွေက mindset ကိုပြင်လိုက်တာ mindset ကိုရိုက်ထိုးလိုက်တယ်ဟုတ်လားစိတ်ဓာတ်ကိုရိုက်ထိုးလိုက်ရင်သွားပြီအဲ့ဒီမျိုးပြက်ပြီးလူလူကူကူနဲ့အချောင်းဖြစ်နိုင်တယ်လူလူကူကူနဲ့အာဘာမောင်းလေးဆိုလို့လဲပေါ့လို့တော့ဆိုတာအရေးကြီးဆုံးပဲလေအဲ့လိုဟာမျိုးလေပေါ်လေပေါ်လောက်ခွင့်ရှိလိုက်တယ်ဆိုရင်ဒါတိတ်လားကျမတို့က
်တဲ့ကလေးတွေစိတ်သက်သာရှိုက်ပြလိုက်တယ်သူအဲဒါဒီဝဲမနေလို့လည်းကျွန်တော်ထင်တယ်။ဟောနောက်တစ်ခုကငွေချေးဖောင်းရတာတွေပါလေကဘယ်လိုရေတဲ့နဲ့လုပ်လဲကျွန်တော်နားမလဲဘူးနော်စူပွားကြီးတွေနိုင်ငံကြီးတွေအရှုလောက်နေလို့ကျွန်တော်နားမလဲဘူး။ဒါပေမဲ့တိုင်းပြည်တစ်ခုရဲ့အခြေခံကြတဲ့ပညာရေးနဲ့ကျန်းမာရေးကိုတော့အလောက်ထိအထူးဆိုင်ကြီးထိုးပြတာမျိုးကမလုပ်သင့်ဘူးပေါ့။ဒီလိုဆန်းလို့ရှိတယ်နိုင်ငံအတွက်အရေးပါဆုံးဖြစ်တဲ့စီးပွားရေးခန္ဓာမှာလည်းအနာသိမ့်ပြီးနောက်အခြေခံလူရန်းစားတွေကအစားလုပ်ငန်းရှင်တွေအထိစီးပွားရေးအဆင်မပြေမှုတွေကြုံတွေ့လာရပါတယ်။ဒေါ်လာဈေးတွေလည်းအစမတန်မြင့်တက်လာတဲ့အပေါ်စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကအမေရိကန်ဒေါ်လာကို1,850နဲ့သတ်မှတ်ပြီးဈေးကွက်ထိန်းဖို့ကြိုးစားခဲ့ပေမယ့်လက်ရှိအပြင်ပေါက်ဈေးက2,450ကျပ်အထိမြင့်တက်လာခဲ့ပါတယ်။ကြအပြင်နိုင်ငံသားငွေလက်ဝယ်ကိစ္စမှုကိုနိုင်ငံသားယင်းနှိမ့်ညွန့်မှုကုမ္ပဏီတွေအထိချုပ်ကိုင်မှုစူးစမ်းခဲ့တာပါဒေါ်လာတွေမကပို့ကုန်သွင်းကုန်တွေကအစားတားမြစ်ကန့်သက်ချက်တွေထုတ်ပြန်ပြီးစီးပွားရေးကဏ္ဍကိုလိုသလိုကြိုးကိုင်မှုလှုံ့ဆော်ခဲ့ပေမယ့်လက်တွေမှာတော့အခြေခံစားကုန်တွေဖြစ်တဲ့ဆန်စီကစားလို့လုံစားစီစီရွှေဈေးတွေအထိပါမြင့်တက်လာခဲ့ပါတယ်ဒီအကျိုးဆက်တွေကြောင့်ပဲကမ္ဘာပတ်ရဲ့မြန်မာစီးပွားရေးစောင့်ကြည့်လေ့လာမှုစီရင်အရာ2022ခုနှစ်မှာလူဦးရေ40ရာခိုင်နှုန်းဟာဆင်းရဲနှံ့ပါမှုမြင်အောင်ရောက်နေတယ်လို့ဆိုထားပါတယ်လူတဦးချင်းရဲ့တစ်နှစ်ဝင်ငွေဟာလည်းအိန္ဒိယချင်းထိုင်းနိုင်ငံနဲ့ရှင်းရင်တော့ငါးဆခွဲနီးပါးလောက်လျော့နေပါတယ်ဒီလိုစီးပွားရေးကျဆင်းလာတာကိုမထိတ်ချုပ်နိုင်ရင်အနာဂတ်မှာဖြစ်လာနိုင်တဲ့အခြေအနေနဲ့ပတ်သက်ပြီးစီးပွားရေးပညာရှင်တို့ကတော့အခုလိုသုံးသပ်ပြောဆိုပါတယ်ဒီဝေးလုံးတွေအနေနဲ့ရောဒီတူတွေအနေနဲ့ကတော့အခုအချိန်မှာတော့တော်တော်အချိန်ကြီးကောင်းကွယ်ဒီဝေးလုံးငန်းတွေလည်းနေတဲ့လုပ်ငန်းတွေနေပေါ့နော်ရက်တဲ့လုပ်ငန်းတွေရပ်ပေါ့အဲ့ခါကျတော့အချိန်ကြီးတော်မကောင်းပေါ့ပထမဆုံးတစ်ခုကတော့ inflation ပေါ့ပြီးရတဲ့မနစ်ကငွေကြေးဖောင်းပွားမှုတော့ပေါ့နော်အဲ့တော့18ရာခိုင်နှုန်းရှိတယ် CPI လို့ခေါ်တာပေါ့ Consumer Price Index ပေါ့နော်ကုန်ပြီးတော့ဒီ inflation ပေါ့အဲ့ဒီငွေကြေးဖောက်ပွားမှုတော့ကြောင့်ဒီဈေးနှုန်းတွေတက်တဲ့အခါ18ရာခိုင်နှုန်းရှိတယ်မနစ်ကပေါ့နော်ဒါ2022မှာကနောက်တစ်ထပ်ပြီးတော့ဖက်တက်အောင်မှာရှိနေတယ်18ရာခိုင်နှုန်းကကျွန်တော်ကားလိုက်မယ်အခုအဲ့ဒါကြတော့ကုန်ပြင်းနှုန်းတက်တဲ့အခါတော့ပြည်သူတွေလည်းအတော့ကိုကျက်ပြီးပြီးတော့ဒုက္ခရောက်ကြတာပေါ့နော်အဲ့တော့နောက်ကျရင်ဟိုရာသွေးမှုတွေလည်းများလာမလားလို့မြင်အောင်ပြီးတယ်အဲ့မဖြစ်ပါသေးဘူးလို့ဆုတောင်းပေးမယ်လေ။ပြောနိုင်တယ်နော်။အဲ့တော့ဒီစီးပွားရေးကျတဲ့မှုတွေကဒီမှုတွေဒုက္ခတွေပေးတယ်။ဒီမှုတွေဒုက္ခတွေကနေမှရာဇဝမှုတွေကိုပို့ပြီးတော့မယ်ဖြစ်လာစေမလားလို့ဟိုစိတ်ထဲမှာအဲ့လိုဖြစ်နေရ။အခုအခြေအနေကတော့အဆိုးဆုံးစစ်ကောင်စီခေါင်းဆောင်ကအနာသိန်းကာစားအစောပိုင်းမှာနိုင်ငံကိုတည်ငြိမ်အေဂျင့်စွာနဲ့အုပ်ချုပ်သွားမယ်လို့မိန့်ခွန်းပြောခဲ့ပါတယ်။လက်တွေ့မှာတော့အာဏာသိမ်းမှုကိုမလိုလားတဲ့ပြည်သူတွေကခုခံတော်လှန်ရေးလမ်းစဉ်နဲ့အာဏာရှင်စနစ်ကိုအင်တိုက်အားတိုက်တော်လှန်နေကြတာအခုချိန်ထိပါပဲအာဏာသိမ်းစစ်ကောင်စီကစီရေးအရနှီးမျိုးစုံသုံးပြီးတနိုင်ငံလုံးအနှံ့အပြားထိန်းချုပ်ဖို့ကြိုးပမ်းနေပေမယ့်ဒေသကာကွယ်ရေးအဖွဲ့တွေနဲ့တိုင်းရင်းသားလက်နက်ကိုင်အင်အားကြောင့်နဲ့စကိုင်းတိုင်းဒေသကြီးမကွေတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်ကချင်ပြည်နယ်နဲ့ကယင်ပြည်နယ်တို့မှာတော့ပြင်းပြင်းထန်ထန်ခုခံတော်လှန်နေရတာပါအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကတော့ PDF တွေအနေနဲ့သခိုင်းတိုင်းနဲ့မကွေးတိုင်းတွေကမြန်မာပြည်အထက်ပိုင်းလမ်းပိုင်းတွေရဲ့90ရာခိုင်နှုန်းကိုထိန်းချုပ်ထားနိုင်ပြီလို့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။လက်ရှိစစ်ကောင်စီကြုံတွေ့နေရတဲ့အခြေအနေနဲ့ပတ်သက်ပြီးနိုင်ငံရေးလှိလာသုံးသပ်သူတို့ကဒီစစ်ကောင်စီဟာကိုယ်ကတကမ္ဘာလုံးမှာနိုင်ငံကမှထောက်ခံမှုမရရှိတဲ့အထူးကြံအစိုးရဖြစ်လာနေပါဘူး။ဒီကိမှာလည်းပြည်သူတရားလုံးရဲ့ဘဝဝန်ကျော်ဆန့်ကျင်မှုတစ်ခိုက်ဆန်းနေတဲ့ချိန်သူရဲ့စစ်ကောင်စီရဲ့လုံခြုံရေးတပ်နဲ့အချင်းထိုးနိုင်တဲ့ပြည်ရုံဖွဲ့ရေးပြည်ရဲ့ဖွဲ့ဒီတပြည်လုံးရဲ့ကျွန်တော်ရေးချက်ရှိရတဲ့ငုံတော့ဆံမှုထားနိုင်တဲ့အခြေအနေဖြစ်ပါတယ်အဲဒီအောက်မှာဒီပြည်ရင်းပြည်ပအကြတဲ့မျိုးစုံအကျုံပြမကြခင်ဒီစစ်ကောင်စီရဲ့ဆိုဟာမကြခင်လူ့ပေါ်မှာရေးချက်မှုအောက်မှာတော့ဒီဝက်ပြစီတော်တော်များများဖြစ်ဥတည်ရည်လို့ကျွန်တော်တို့ကခြုံငုံသုံးတာပါလေ။လက်ရှိမှာတော့စစ်ကောင်စီဟာပြည်တွင်းမှာနေမကပဲနိုင်ငံတကာမျက်နှာစာမှာပါမျက်နှာပဲမလားဖြစ်နေတာပါ။လူတို့လိုထုတ်ပြန်တဲ့ဥပဒေတွေနဲ့အတူစစ်ခုံရုံးကနေပြစ်ဒဏ်ချမှတ်ပြီးပြီးခဲ့တဲ့ရက်ပိုင်းကပဲထင်ရှားတဲ့ဒီမိုကရေစီအရေးတက်ကြလှုပ်ရှားသူတွေဖြစ်တဲ့ကိုကျင်မီ၊ကိုဖြိုးစေယာတော်တို့လေးဦးကို
လောက်ထောင်းလုံနေမကြကျိုးပေးစီရင်လိုက်တဲ့အပေါ်အမေရိကန်ပြည်သင်းနဲ့ဂျီ7အဖွဲ့ဝင်နိုင်ငံခြားရေးဝင်ကြီးတွေအပါအဝင်ကုလသမဂ္ဂနဲ့နိုင်ငံတကာလူ့ခွင့်ရေးအဖွဲ့တွေကပါကန့်ကွက်ရှုတ်ချခဲ့ပါတယ်အရေးယူမှုတွေထပ်တိုးလှုပ်ဆောင်မှုနဲ့ကျွန်းအားပေးထားတာတွေတွေ့ရပါတယ်။ကြပြင်နှစ်40ကျော်အကြာမှာလှုပ်ဆောင်ခဲ့တဲ့ထီလိုကျိုးပေးကွန်မြတ်မှာတနည်းခွဲအတွင်းတရားရင်မ
ာကတော့ကျွလွန်ခံနေရတဲ့အကြမ်းဖက်မှုတွေကိုတိုင်ကြားဖို့နေရာမရှိလောက်အောင်ဖြစ်နေတာပါ။ဒါဟာနိုင်ငံရဲ့တရားဥပဒေစိုးမိုးရေးဟာအနည်းငယ်ရှိနေတဲ့အနေအထားကိုရောက်ရှိနေတာပါ။ဒီလိုအနေအထားတွေကြားမှာပဲနေ့စဉ်စာဝတ်နေရေးအကျက်အတဲကိုအန်တုကျော်လွားဖို့ကြိုးစားရင်တကူရေးလုံခြုံရေးအတွက်ပါစိုးရိမ်နေရတာကြောင့်စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေကိုပြည်သူတွေရင်ဆိုင်လာကြရတာပါ။စာဝတ်နေရေးနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းစာဝတ်နေရေးလည်းတော်တော်ကျက်တဲလာတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကိုပစ္စည်းအဆမတန်ဈေးတက်လာတဲ့ခါမှာလူတွေရဲ့ညှဉ်းညွတ်တယ်ပဲကြားရကွာ။သူတို့အုပ်ချုပ်နေချိန်တွဲမှာတော့တိုးတက်လာတော့ဘာမှမရှိဘူး။အကုန်လုံးတဖြည်းဖြည်းနဲ့ဆုတ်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 ရော့ပြီးတော့ခစ်ကိုနောက်ပြန်ဆွဲနေတယ်လို့ဖြစ်နေတယ်။ခုဆိုရင်ဘသူ့မှာမယုံကြည်ရသလိုအကုန်လုံးကိုတန်တဲ့မျက်လုံးတွေနဲ့ကြည်နေရတယ်။ဟိုအဆင်မပြေရတဲ့များလာတော့တဖြည်းဖြည်းနဲ့ပေါ့နော်လူတွေကပေါ့နော်စိတ်တက်တွေကြလာတယ်။အစင်းရဲဆုံးနိုင်ငံတွေမှာပါသွားပြီကြားတော့လေစိတ်မကောင်းဘူးနော်။အခုအောက်ချုပ်နေတာလောကလက်တက်မခံနိုင်ဘူးပေါ့။အာမပေးဘူး။ရသည်များနဲ့တော်လန့်လို့ရတယ်တော်လန့်မယ်။ထီတင်းဆောင်မကိုတန်လွင်ခက်ကပေးဖို့ကြားတာဖြစ်ပါတယ်။ SBS Radio App ကို download လုပ်ပြီးနားဆင်မှတ်ချက်ပြုနိုင်ပါတယ်။ဒါရိုက်သူမဟုတ်အချိန်မြေးနားဆင်နိုင်ပါပြီ။စက်တက်မှာပါဝင်နိုင်သလိုဆက်သွယ်မှုလည်းပြုလုပ်နိုင်ပါတယ် Google Play ဒါမှမဟုတ် App Store မှာအခမဲ့ရယူနိုင်ပါပြီ ဒါမျိုးသတင်းဆောင်မာတွေကိုပိုနားဆင်လိုပါလား Apple Podcast Google Podcast Spotify တို့မှာသင်ပင်ရာဖြစ်ဖြစ်ရယူတဲ့ Podcast ကနေပါ